ားလုံးကိုသခင်ဖျားနာမနဲ့နှုတ်ခွန်းဆက်ပါတယ်မောနီဘရက်အတွက်နှုတ်ကပတ်တော်နေတုတ်တန်အခန်းကြီး၄အခန်းငယ်20ကနေပြီးတော့မှ23ထိကိုဝေငှချင်ပါတယ်ငတ်တာငတ်စကားကိုနားထောင်တော်ဒီတဲ့ဘယ်ကဖျားသခင်ရဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့ကအာယုံဆူဆိုက်ပြီးတော့မှနားထောင်မှုရန်အတွက်ပြောနေတာဖြစ်တယ်မနမိုးလင်းကျွန်တော်တို့ကျမ်းစာဖတ်တဲ့အခါမှာသလကောင်အသင်တော်လာပြီးနှုတ်ကပတ်တော်ခံယူတဲ့အခါမှာသလကောင်ကျွန်တော်တို့ကအာယုံဆူဆိုက်ပြီးနားထောင်အောင်ဖြစ်တယ်။တခါတည်းမှာကျွန်တော်တို့ယုံကြည်သူကဒီကမနမိုးလင်းကျမ်းစာဖတ်တဲ့အခါမှာကျွန်တော်တို့လော်ပြီးတော့မှဖတ်တယ်။အသင်တော်မှာနှုတ်ကပတ်တော်လာပြီးခံယူတဲ့အခါမှာကျွန်တော်တို့စိတ်တွေဟိုရောက်ဒီရောက်ဖြစ်တယ်။ဖုံးကစားတယ်၊စကားပြောတယ်၊အိမ်ငိုက်တယ်၊အိပ်ပျော်တယ်ဒီလိုမျိုးတွေဖြစ်တယ်။ဒါကကျွန်တော်တို့ဘုရားသခင်ရဲ့စကားကိုအာယုံဆူဆိုက်ပြီးတော့မှနားထောင်နေတာမဟုတ်ဘူး။ဒါပေမဲ့ဖခင်ကကျွန်တော်ဘာပြောလဲ။ဖခင်ရဲ့စကားကိုအာယုံဆူဆိုက်ပြီးနားထောင်ပါတဲ့။ငါဟောပြောချက်တို့ကိုနားသွင်းလို့ဒီထိပ်ပေကဖခင်ရဲ့စကားကိုကျွန်တော်တို့ကလက်တွေ့နာခံလမ်းလျှောက်အောင်ဖြစ်တယ်။ဖခင်ရဲ့နှုတ်ကပတ်တော်တည်ုံမဲ့မဟုတ်ဘူး။ကြားယုံမဲ့မဟုတ်ဘူး။အဲ့ဒီတည်တဲ့အရာကြားတဲ့အရာကိုလက်တွေ့လောက်အောင်ဖြစ်တယ်။ဥပမာကျွန်တော်တို့မြောက်များစွာသောယုံကြည်သူတွေကနှုတ်ကပတ်တော်ကြားကြတယ်သိကြတယ်ဒါပေမဲ့လက်တွေ့လုပ်ချင်မှအားနေကြတယ်ရှင်ယာကုတ်ဩဝါဒစာမှာလည်းပဲဘာပြောလဲဆိုရင်နှုတ်ကပတ်တော်ကြားပဲကြားတယ်သိပဲသိတယ်လက်တွေ့မလုပ်ရင်နဲ့เนาะကျွန်တော်တို့ဘုရားသခင်ရဲ့အလိုတော်မဟုတ်ပါဘူးနှုတ်ကပတ်တော်ကြားပြီးတော့မှသိပြီးတော့မှလက်တွေ့လုပ်တော်သူသာလင်ဖြောက်မှတ်တော်သူဖြစ်တယ်လို့ပြောပါတယ်ရှင်မသက်ခရစ်ဝင်ကျမ်းမှာလည်းပဲနှုတ်ကပတ်တော်ကိုကျွန်တော်ကြားပြီးလက်တွေ့လုံမှသာလင်ပညာရှိဖြစ်တယ်နှုတ်ကပတ်တော်ကိုကြားပြီးတော့မှလက်တွေ့မလုပ်တော့သူတွေလူမိုက်ဖြစ်တယ်ဒါကြောင့်ကျွန်တော်နှုတ်ကပတ်တော်ကိုလက်တွေ့နာခံလမ်းလျှောက်ဖို့ရန်အတွက်လိုပါတယ်တင့်မြတ်မောက်မှာမကွာစီနေဒီအသေးပဲကမနမိုးလင်းလိုင်းကျွန်တော်ကျန်းစာဖတ်ရမယ်ပြီးတော့မှတနေ့တာလုံးကျွန်တော်တို့အသက်ရှင်တွာလာနေထိုင်အသက်ရှင်တဲ့အခါမှာနှုတ်ကပတ်တော်ကိုကျွန်တော်တို့ဒီဆင်ခြင်အောင်မေးရမယ်နှုတ်ကပတ်တော်ကိုကျွန်တော်တို့ဒီနေညာမပြတ်ဖတ်ရရမယ်ရှင်ကြီးအောင်မရမယ်နှလုံးသွင်းရမယ်လို့ပြောနေတာဖြစ်တယ်။ရောင်မြတ်သောယုံကြည်သူရဲ့အသက်တာထဲမှာမနမိုးလင်းလိုက်ရင်ကျွန်တော်ကျန်းစာလုံးလုံးမဖတ်တဲ့အသက်တာရှိတယ်။ဖတ်လိုက်မဖတ်လိုက်တဲ့အသက်တာရှိတယ်။နော်။အာပြီးတော့မှဒုက္ခအခက်ခဲရောက်လာမှနှုတ်ခွတော်ဖတ်တယ်။နော်။ဒီလိုမျိုးဖျားခင်မဖြစ်စီချင်ပါဘူး။တခါတည်းနှုတ်ခွတော်ကျွန်တော်ပုံမှန်ဖတ်တော်ညာလဲမနက်ပိုင်းမှာကျွန်တော်ပုံမှန်ဖတ်တော်ညာလဲပဲတိတိတားလုံးအသက်ရှင်တဲ့အခါမှာနှုတ်ကပတ်တော်ကိုကျွန်တော်တို့ရှင်ကြီးအောင်မေနှလုံးသွင်းခြင်းဖတ်ရခြင်းကျွန်တော်တို့မလုပ်တော့ပါဘူးเนาะဒါပေမဲ့ဘုရားသခင်ရဲ့နှုတ်ကပတ်တော်ကကျွန်တော်ဘာပြောလဲဆိုရင်တင့်မြတ်မောက်မှာမကွာစီနေမနမိုးလေးမလဲကျန်းစာဖတ်ပါတနေ့တစ်လုံးအသက်ရှင်သွားလာနေထိုင်တဲ့အခါမှာလည်းနှုတ်ကပတ်တော်ကိုကျွန်တော်ဖတ်နေရွတ်နေရှင်ကြီးအောင်မေနှလုံးသွင်းရမှာဖြစ်တယ်နှလုံးသွင်းနိုင်စောက်တာလို့အဲ့လိုမျိုးဘုရားသခင်ရဲ့မျက်မှောက်နှုတ်ကပတ်တော်ကိုကျွန်တော်ရဲ့မျက်မှောက်ကနေမကွာအောင်ကျွန်တော်လှုပ်ထားမယ်ဆိုရင်ဘုရားသခင်ရဲ့နှုတ်ကပတ်တော်တွေကကျွန်တော်နှလုံးသားထဲမှာရောက်လာမယ်ကျွန်တော်ရဲ့နှလုံးသားထဲမှာတူပြီးသားသိမ်းထားပြီးသားဖြစ်သွားမယ်နော်အဲ့လိုမျိုးနှုတ်ကပတ်တော်တွေကိုကျွန်တော်နှလုံးသားထဲမှာဆောက်ဆောက်ထားဆိုရင်အကြောင်းမူကထိုတရားစကားကိုတွေ့တော်သူတို့သည်တဲ့ဘုရားရဲ့နှုတ်ကပတ်တော်ကိုကျွန်တော်တွေ့မယ်ဘယ်တော့မှတွေ့မှာလဲဝိညာဉ်ထဲမှာတွေ့မယ်ဝိညာဉ်ထဲမှာအလင်းဖြစ်မယ်ဝိညာဉ်ထဲမှာဗျာဒိတ်ဖြစ်မယ်ဝိညာဉ်ထဲမှာနှုတ်ကပတ်တော်ကိုကျွန်တော်သိသွားမယ်။ခေါင်းထဲမှာပဲသိတော့မှာမဟုတ်ဘူး။အဲ့ချိန်မှာအသက်ရှင်နေတဲ့ကိုယ်လုံးကျမ်းမာခြင်းအကြောင်းကိုတွေ့ရပြီ။ကျွန်တော်ရဲ့အခန္ဓာကိုယ်လည်းပဲကျမ်းမာသောအသက်တာကိုရရှိမှာဖြစ်တယ်။နှလုံးဒီအသက်ရဲ့အခြေမြစ်ဖြစ်တော်ကြောင့်ဒီကျွန်တော်ရဲ့နှလုံးဒီအသက်ရဲ့အခြေမြစ်ပါ။ကျွန်တော်ဝိညာဉ်ဒီအသက်ရဲ့အခြေမြစ်ပါ။ဘာကြောင့်လဲ။ကျွန်တော်ရဲ့နှလုံးထဲကနေတော့ကျွန်တော်တို့အသက်တွေစီးဆင်းနေတာဖြစ်ကျွန်တော်ဝိညာဉ်ထဲကနေအသက်စီးဆင်းနေတာဖြစ်တယ်။အပင်တွေမှာကြည့်မယ်ဆိုရင်အမြင့်ကောင်းမှအပင်ကောင်းတဲ့အကိုင်းခတ်တွေအသီးအရွက်တွေနော်ဆူပြေတယ်အသီးတွေတီးတယ်ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်။ထို့နည်းကောင်းမဲ့ကျွန်တော်ဝိညာဉ်ရဲ့အခြေအနေကကောင်းမှစိတ်ပိုင်းဆိုင်ရာကောင်းမဲ့ခန္ဓာပိုင်းဆိုင်ရာကောင်းမဲ့တဘာဝပိုင်းဆိုင်ရာကောင်းမဲ့အရာခတ်သိမ်းကောင်းမဲ့ဘုရားသခင်အကျဉ်းစီတော့အလိုတော်ပြည့်မယ်။တော့ကျွန်တော်နှလုံးကိုစောက်ဆောက်ရမယ်။နော်ကျွန်တော်ရဲ့နှလုံးဒီအသက်ရဲ့အခြေအနေဖြစ်တော့ကြောင့်ဒီအသက်ရဲ့အခြေအနေမျိုးကျွန်တော်စောက်ဆောက်ရမယ်။ဘလို့ဆက်ဆောင်မလဲလောကနဲ့ဆိုင်တဲ့အရာတွေကျွန်တော်မပြီးဝင်ပါနဲ့လောကနဲ့ဆိုင်တဲ့အရာတွေနဲ့ကျွန်တော်အချိန်ယူတာနဲ့အချိန်မကုန်စီပါနဲ့လောကနဲ့ဆိုင်တဲ့အရာနဲ့ကျွန်တော်အချိန်မပြုံးပါနဲ့နှုတ်ကပတ်တော်ကိုပဲနှလုံးသားထဲမှာတူတာသိမ်းထားခြင်းအဖြစ်ကျွန်တော်နှလုံးသားကိုစောက်ဆောက်ဖို့ရန်အတွက်လိုတယ်ထို့ကဲ့သို့လုံရင်ကျွန်ရဲ့အသက်တာမှာမြောင်များစွာသောမင်္ဂလာတွေရှိတယ်ကျမ်းမာခြင်းမင်္ဂလာတွေနော်ကျွန်ရဲ့အသက်တာထဲမှာ
စေပိုင်းဆိုင်ရာနဲ့ဆိုင်တော်ကောင်းကြီးမင်္ဂလာခန္ဓာပိုင်းဆိုင်နဲ့ဆိုင်တော်ကောင်းကြီးမင်္ဂလာဝိညာဉ်ပိုင်းဆိုင်နဲ့ဆိုင်တော်ကောင်းကြီးမင်္ဂလာလေးရှိမှဖြစ်တယ်။နှုတ်ကပတ်တော်ကိုကျွန်တော်အာယုံစူးစိုက်ပြီးနားထောင်ပါ။နှုတ်ကပတ်တော်လက်တွေလှုပ်ပါ။နှုတ်ကပတ်တော်ကိုကျွန်တော်နှလုံးသားထဲမှာတင်ထားပါ။နှုတ်ကပတ်တော်နဲ့ကျွန်တော်မျက်မှောက်နဲ့မခွာစီနဲ့နော်ပြီးတော့မှကျွန်တော်နှလုံးသားကိုစောက်ရှောက်ပါဆိုပြီးကျွန်တော်အနေငယ်ခွန်အားပေးခြင်းပါတယ်။အရောက်တိုင်းရှိပုံမှာဖျားရှင်ကောင်းကြီးပေးပါစေ။